ကောင်းဆိုးလောကဓာတ်ကြံ့ကြံ့ခံတဲ့အဲ့ဒီအကောင်းလောကဓာတ်နဲ့အဆိုးလောကဓာတ်ဒီနှစ်ခုကိုကြံ့ကြံ့ခံနိုင်ဖို့အကောင်းလောကဓာတ်ရှိတယ်လို့အဆိုးလောကဓာတ်လည်းရှိတယ်အများစုကတော့အဆိုးနဲ့ဂျုံမှလောကဓာတ်ခံရတယ်လို့ပြောတာအကောင်းနဲ့သာဂျုံလို့ရှိရင်မှိတ်ချိတ်ပြီးတော့နေကြတာနော်ဘယ်သူမှလောကဓာတ်ခံရတယ်လို့ဘယ်သူမှမကြည့်ဘူးစီးပွားရေးတွေအောင်မြင်တိုးတက်နေတဲ့လူတယောက်ကငါလောကဓာတ်ခံနေရတယ်လို့ဘယ်တော့မှမပြောဘူးလောကဓာတ်ဆိုတာလာဘအလာဘစီးပွားတိုးတက်မှုကိုရတယ်ပညာတိုးတက်မှုကိုရတယ်တိုးတက်မှုမှန်သမျှရရှိတာလာဘအလာဘဆိုတာတိုးတက်မှုတွေမရရှိဘူးတဲ့ဆိုရုပ်တယ်အဲ့ဒါကအလာဘယတအာယတအချမ်းရရှိတယ်အချမ်းရမရှိဘူးနေတာပတန္တာအကဲ့ရဲ့ခံရတယ်ချီးမွမ်းခံရတယ်ဒုက္ခဒုက္ခချမ်းသာတယ်ဆင်းရဲတယ်လောကဓာတ်လို့ဆိုတာလောကဓမ္မလူသားတိုင်းကြုံတွေ့ရတဲ့လောကမှာရှိနေတဲ့သဘာဝလို့ဆိုလိုပါတယ်လောကရဲ့သဘာဝကိုလောကဓာတ်လို့လောကဓမ္မဆိုတဲ့ပါဠိစကားကိုကြည့်ပြီးလောကဓာတ်လို့ဒီလိုခေါ်တာဓမ္မဆိုတဲ့နေရာမှာဓမ္မပေးတယ်လို့ဆိုတဲ့ဓာတ်ကြတော့ဓာတ်တွေကိုနာကြည့်တတ်ပြီးတော့ရေးရတယ်ဒန္တကမ္မဆိုတဲ့ပုဂ္ဂလာတာလောကဓာတ်ကြတော့လောကဓမ္မကလာတာဖြစ်သောကြောင့်ရေးထုံးအလိုပြောမယ်ဆိုလို့ရှိရင်တော့ဓာတ်အောက်ချိုက်ကိုမတ်တက်ပြီးတော့ရေးမယ်သို့မဟုတ်ဓာတ်အောက်ချိုက်ကိုသေးသေးတင်ပြီးတော့ရေးရဓာတ်တွေနဲ့မရေးရဘူးလောကဓာတ်လောကဓာတ်ရဲ့အဓိပ္ပာယ်ကဘာလို့ဆိုလို့ရှိရင်လောကသဘာဝလို့ဒီလိုဆိုလိုပါတယ်လောကမှာလူတိုင်းလောကရဲ့လောကထဲမှာနေတဲ့လူတိုင်းဟာလောကသဘာဝနဲ့ဆုံရမယ်ဆိုတာညင်းလို့ပယ်လို့မရဘူးဘုရားရှင်ကိုယ်တော်မြတ်သိပင်လင်လောကရဲ့သဘာဝအတိုင်းလောကသားဖြစ်သည့်အတွက်လောကသဘာဝတွေဂျုံတွေ့ရလောကသဘာဝဆိုတာတခါတည်းအောင်မြင်ကြီးပွားမှုကိုရတဲ့အခါရှိတယ်လို့မရတဲ့အခါလည်းရှိမယ်အချမ်းရံအကျော်စောတွေများတဲ့အခါရှိတယ်လို့နည်းတဲ့အခါရှိမယ်ချီးမွမ်းခံရတဲ့အခါရှိတယ်လို့ကဲ့ရဲ့ခံရတာလည်းရှိမယ်ချမ်းသာတဲ့အခါရှိတယ်လို့ဆင်းရဲတဲ့အခါလည်းရှိတယ်အကောင်းလေးမျိုးအဆိုးလေးမျိုးလောကရဲ့သဘာဝဂျုံတွေ့ကြတယ်အဲ့လိုဂျုံတွေ့တဲ့အခါကျတော့လောကဓာတ်ကိုမခံနိုင်တဲ့ပုဂ္ဂိုလ်ကကောင်းတဲ့လောကဓာတ်လည်းမခံနိုင်ဘူးမခံနိုင်ရင်ဘာဖြစ်အကောင်းလောကဓာတ်နဲ့တွေ့တဲ့အခါကျတော့မောက်မာလာတယ်ငါလိုလူစပူရှိသေးလားဆိုပြီးလက်မထောင်းလာအဲ့ဒါလောကဓာတ်မခံနိုင်တာလို့ခေါ်တယ်နော်တို့တော့လေလောကမှာလူတွေရှိတဲ့ပုဂ္ဂိုလ်ကအောင်မြင်ကြီးပွားနေချီးမွမ်းနေခံနေရတယ်ဂုဏ်ပြုခံနေရမယ်ချမ်းသာနေမယ်အချမ်းရံနေများနေမယ်ဆိုရင်ဘယ်သူမှညီးပေါ်မရဘူးငါလောကဓာတ်ခံနေရတယ်ပြောလားပြောဘူးအစင်မပြေပြီဆိုမှဖြင့်အမလီလောကဓာတ်ပြောတာနော်အစင်မပြေတဲ့အခါမှာလောကဓာတ်လို့ပြောတာအစင်ပြေနေတာလဲလောကသဘာဝအစင်မပြေတာလဲလောကသဘာဝထိုလောကရဲ့သဘာဝတွေကြံ့ကြံ့ခံတယ်ဆိုတာဘယ်လိုခံတာတော့ကောင်းတဲ့လောကဓာတ်နဲ့တွေ့ရင်လည်းပဲမောက်မာခြင်းတက်ကြွခြင်းမရှိဘူးဆိုးတဲ့လောကဓာတ်နဲ့တွေ့တဲ့အခါမှာလည်းပဲစိတ်ပြည့်ခြင်းအားငယ်ခြင်းမရှိဘူးလောကမှာလူတွေကစိတ်ပြည့်အားငယ်လွယ်တယ်အကောင်းနဲ့တွေ့ရင်လည်းပဲဝမ်းသာလွယ်တယ်နော်စိတ်ပြည့်တာကို depression လို့ခေါ်တယ်စိတ်ပြည့်တယ်အားငယ်တယ်စိတ်ဓာတ်တွေကျတယ် depression ဖြစ်တယ်ဟိုလောကဓာတ်မခံနိုင်လို့တချို့ကိုယ်တောင်အဆုံးစီရင် depression ပြင်းထန်လာလို့ရှိတယ်အေးလောကဓာတ်ဆိုတာအင်္ဂလိပ်လိုတော့ဒီပညာဒါနကျောင်းဆိုတော့ကလေးတွေမှတ်ရအောင်လို့အင်္ဂလိပ်စကားလုံးလေးလည်းနည်းနည်းပါးပါးထည့်ပြီးတော့ပြောပါနော်
လောကရန်ကိုအင်္ဂလိပ်လိုပြန်တဲ့အခါကျတော့ the nature of လောကလို့မပြန်ဘူး vicissitude လို့ပြန်တယ် vicissitude ဆိုတာအကောင်းနဲ့အဆိုးအကောင်းအဆိုးအလှဲ့အပြောင်းအနှိမ့်အမြင့်အတက်အကျ vicissitude ဟောလောကရန်ဆို vicissitude up and down တခါတခါလူကထက်ရောက်တခါတခါအောက်ရောက်အဲ့ဒါတွေဂရုစိုက်เสียမလိုဘူးလောကနေတဲ့လူတိုင်းဟာနေမင်းကြီးတောင်ကြည့်ပေါ့နတ်နဲ့မိုးတော့လေးရောက်တဲ့အခါနေမင်းကြီးထွက်လာညနေကျတော့ဝင်သွားတယ်မဟုတ်လားမနေ့ပိုင်းကျတော့အတက်ညနေပိုင်းကျတော့အကျဟောအတက်အကျဆိုရှိတာအဲ့ဒါတွေကိုကြည့်ပြီးတော့တက်လာတဲ့အခါကျတော့ဟေးငါလိုလူစပူရှိသေးလားလို့ဆိုဝမ်းသာเสียမဟုတ်ဘူးကျသွားလို့ရှိရင်လည်းဝမ်းနည်းเสียမဟုတ်ဘူးအဲ့ဒါလိုဝမ်းသာမှုဝမ်းနည်းမှုမရှိဘဲနဲ့စိတ်ထက်ခိုင်မာတာကိုကောင်းဆိုးလောကရန်ကြံ့ကြံ့ခံလို့ဒီလိုပြောတာနော်အေးကောင်းဆိုးလောကရန်ကြံ့ကြံ့ခံဆိုမြတ်စွာဘုရားသခင်ကိုရောမြတ်ကတုတ်တန်တစ်ခုမှာဘယ်လိုဟောထားလောကမှာတဲ့ပုထုဇဉ်ပုဂ္ဂိုလ်တွေဟာလဲလောကဓာန်ဆိုတဲ့လောကသဘာဝနဲ့တွေ့ရတာပဲတဲ့အရိယသာဝကလို့ဆိုတဲ့သောတာပန်သဂရကံအနာဂံယဟန္တာဆိုတဲ့ထူးမြတ်တဲ့ပုဂ္ဂိုလ်တွေဟာလဲလောကသဘာဝနဲ့တွေ့ရတာပဲနှစ်ဦးစလုံးဟာလောကထဲမှာနေကြတာဖြစ်သောကြောင့်လောကဓာန်နဲ့တွေ့ဘယ်လိုထူးတော့တဲ့ဘာများထူးခြားချက်ရှိတော့တွေ့ကြတာချင်းတော့ထူးထူးပဲထူးခြားပုံရင်းကဘယ်လိုလောကဓာန်အပေါ်မှာသဘောထားခြင်းกว่าaptitude towards vicissitude ပေါ့ aptitude စိတ်သဘောထားကိုပြောတယ်နော်စိတ်သဘောထားပုံလောကရန်ပေါ်မှာသဘောထားပုံချင်းမတူသည့်အတွက်ကြောင့်ပုထုဇဉ်ကြတော့လောကရန်လေလှိုင်းရိုက်တဲ့အခါမှာတုန်လှုပ်တယ်ဖရာယဟန္တာတွေကြတော့မတုန်လှုပ်ကြောက်အတိပြီးတဲ့တောင်ကြီးဟာမုန်တိုင်းတွေဘလောက်တိုက်လှုပ်သလားအေးတစ်ပင်ကြီးတွေကြတော့လေတိုက်လှုပ်တယ်နော်ကြောက်တောင်ကြီးကြတော့မလှုပ်ဘူးထို့တူပဲစိတ်ဓာတ်အနေနဲ့အရိယာပုဂ္ဂိုလ်တွေကြတော့စိတ်ဓာတ်မလှုပ်ရှားဘူးကောင်းတာနဲ့တွေ့တဲ့အတွက်ကြောင့်လဲဝမ်းသာလုံးမဆိုးဘူးမကောင်းတာနဲ့တွေ့တတ်လို့ရှင်လည်းပဲဝမ်းမနေဘူးစိတ်ဓာတ်တည်ငြိမ်တယ်ကြောက်တောင်ကြီးများသည်ဘုံတိုင်းထံကိုကြံ့ကြံ့ခံတယ်လို့ပဲတဲ့အရိယာပုဂ္ဂိုလ်တွေစိတ်ဓာတ်တုန်လှုပ်မှုမတုန်လှုပ်မှုမှာသွားပြီးကွဲပြားခြားနာသွားတတ်တယ်ဒါဖြင့်ဘာဖြစ်လို့ပုထုဇဉ်တွေကြတော့စိတ်ဓာတ်တုန်လှုပ်ပြီးတော့စိတ်အတက်အကျဖြစ်အရိယာပုဂ္ဂိုလ်တွေကြတော့ဘာကြောင့်စိတ်ဓာတ်မတုန်လှုပ်ဘဲနဲ့စိတ်အတက်အကျမဖြစ်ရသလဲဆိုတော့တွေးခေါ်ကွာသွားကြတယ်အဲ့ဒါကြောင့်မလို့သမ္မာသင်္ကပ္ပဆိုတဲ့မှန်ကန်တဲ့အတွေးရှိဖို့အခုလိုတရားဝဲကြီးတွေကျင်းပပြီးတရားနာကြတယ်စာပေသင်ကြားကြတယ်ဆိုတာအတွေးခေါ်မှန်ဖို့လူလောကမှာလူရည်လို့ဖြစ်လာလို့ရှိရင်တွေးတာခေါ်တာမှန်အတွေးခေါ်မှန်မှအသိဉာဏ်မှန်ကန်တယ်ဒါကြောင့်အတွေးခေါ်ကွာသွားတယ်ဒါဖြင့်ပုထုဇဉ်တွေကဘယ်လိုတွေးလောကရန်နဲ့တွေးရတဲ့အခါပုထုဇဉ်တွေကစဉ်းစားလိုက်တဲ့ဖြစ်ရလေခြင်းတဲ့မကောင်းတာနဲ့တွေ့ရင်ဖြစ်ရလေခြင်းဝမ်းနဲ့စကားပြောတယ်ကောင်းတာနဲ့တွေ့ရင်ငါလိုလူစပူရှိသေးလားမတွေ့ဘူးလားအဲ့ဒါတမ်အပ်လက်မထောင်တယ်လို့ပြောတယ်လောကရန်နဲ့တွေ့တဲ့အခါကောင်းတဲ့လောကရန်တွေ့ရင်ငါလိုလူစပူရှိသေးလားဆိုတဲ့အတွေးကြောင့်စိတ်အားတွေတက်ကြွမာနတွေတက်ဟောမကောင်းတဲ့လောကရန်နဲ့တွေ့တဲ့အခါကျတော့ဖြစ်မှဖြစ်ရလေခြင်းတဲ့ဝမ်းနဲ့ပဲနဲ့ဟောဝမ်းပူနေသွား depression တွေဖြစ်တယ်အရိယာပုဂ္ဂိုလ်တွေကြတော့အတွေးခေါ်ဘလို့တွေးအေးလောကဓာန်ဆိုတာလောကရဲ့သဘာဝလောကထဲမှာနေတဲ့ပုဂ္ဂိုလ်တွေဟာအတက်အကျအနှိမ့်အမြင့်ဆိုတာရှိစမြဲပဲနှိမ့်တဲ့အခါလဲနှိမ့်ပါစေမြင့်တဲ့အခါလဲမြင့်ပါစေဘယ်အရာမှမတည်မြဲဘူးနေမင်းကြီးတော်မှအရှိကထွက်အနောက်ဝင်တက်လာတဲ့အချိန်ရှိသလိုကျသွားတဲ့ဝင်သွားတဲ့အချိန်ရှိတယ်တို့ဟာလေ
ဒီလောကရဲ့သဘာဝအတိုင်းသူတို့ကိုဂရုစိုက်နေစရာမလိုဘူးကိုလှုပ်เสียရှိတာတော့အားလုံးဟာဘာမှမြဲတဲ့အရာမရှိဘူးလို့ဝိပရိနာမဓမ္မလို့စဉ်းစားတဲ့အရိယာပုဂ္ဂိုလ်တွေကြတာဟုတ်ကဲ့လားကောင်းတာလည်းမြဲတာမဟုတ်ဘူးကွမကောင်းတာလည်းမြဲတာမဟုတ်ဘူးလောကကြီးမှာဘယ်အရာမှမြဲတာမဟုတ်ဘူးလို့ကောင်းတာဆိုတာလည်းခဏပဲမကောင်းဘူးဆိုတာလည်းခဏလာဘရရှိခြင်းခဏပဲအလာဘမရတာလည်းခဏနိန္ဒပတနာကဲ့ရဲ့ခံရရင်လည်းခဏပဲချီးမွမ်းခံရရင်လည်းခဏပဲယတအာယတအချမ်းရန်ရှိတဲ့အခါဆိုတာလည်းခဏအချမ်းရန်မဲ့တယ်ဆိုတာလည်းခဏဒုက္ခဒုက္ခချမ်းသာတယ်ဆိုတာလည်းတခဏပဲဆင်းရဲတယ်ဆိုတာလည်းတခဏပဲဘယ်အရာမှထာဝရတည်မြဲနေမှာမဟုတ်ဘူးလို့စဉ်းစားလိုက်တဲ့အခါကျတော့ဝမ်းသာခြင်းလို့ဆိုတဲ့စိတ်အားတက်ကြွမှုဝမ်းနည်းခြင်းလို့ဆိုတဲ့ depression ဒီနှမျိုးစလုံးမဖြစ်ဘူးစိတ်ဓာတ်ခိုင်ပါတယ်နော်